အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ August 12ရက်နေ့လယ်ပိုင်းသတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်ပထမအဆုံးကျွန်တော်တို့ခေတ္တကသတင်းလေးရင်ကြည့်လာနော်ချုပ်ကိုင်မှုကို short ချပြီးတော့အထက်အမိန်စောင့်စီရမလို့ပဲစစ်စင်ရေးအတွက်တိုင်းမှုတွေနဲ့ဗိုလ်ချုပ်တွေကိုအာဏာအပြည့်ပေးဖို့လုပ်နေပြန်တယ်လို့နေပြီးတော့စစ်တပ်သတင်းအရေးမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်လက်ရှိလာရှုမျိုးကစစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကြီးကျသွားပြီးတဲ့နောက်မှာပဲအကြံဖက်စကောင်စီတက်အတွက်မှာထိပ်ပိုင်းခေါင်းဆောင်တွေကြားတဲ့အတိအကြည့်ကျက်ရိုက်ခတ်မှုတွေရှိနေတယ်ဆိုပါတယ်။အဲ့ဒီနောက်အကြံဖက်မင်းအွန်လိုင်းကိုရိုင်းကသူယုံကြည်စိတ်ချရတဲ့ထိပ်ပိုင်းစစ်ဘိုလ်ချုပ်တချို့နဲ့အခုလိုတိုက်တိုင်းရှုံနေတဲ့သူတို့ရဲ့မဟာဗျူဟာကိုပြန်လဲသုံးသပ်နေပြန်တဲ့အပြင်လက်ရှိစစ်ရေးပိုင်းကိုလည်းဗဟိုချုပ်ကိုင်မှုကို short ချပြီးတော့အထက်အမိန်စောင့်စီရမလို့ပဲစစ်စီရေးအတွက်တိုင်းမှုတွေနဲ့ဗိုလ်ချုပ်တွေကိုအာဏာအပြည့်ပေးဖို့ဆွေးနွေးမှုတွေလုပ်နေပြန်တယ်လို့နေပြီးတော့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်လက်ရှိအကြံဖက်စစ်ကောင်းဆောင်မင်းအောင်လိုင်ကစစ်ရေးရရှုံးနိုင်မှုတွေဟာသူတဦးတည်းကြောင့်မဟုတ်ပဲအစုအဖွဲ့လိုက်ရှုံးနိုင်မှုပုံစံသဘောမျိုးနဲ့သုံးသပ်ဆွေးနွေးမှုတွေလုပ်လာတာဖြစ်တယ်လို့လက်ရှိရမခတိုင်းစစ်ဌာနချုပ်ကြီးကြားသွားတာဟာတက်ထဲမှာအကြီးအကျယ်ကြက်ရိုက်နေကြပြီးရမခကြားတဲ့အပြင်တိုင်းမှုတွေပါအဖမ်းခံလိုက်ရတဲ့အတွက်စစ်တပ်ထဲမှာစိတ်တပိုင်းဆိုင်ရာအရာအတော်ကြီးကိုကြားဆင်းမှုတွေဖြစ်နေကြတာကြောင့်ထိပ်ပိုင်းဗိုလ်ချုပ်တွေကြားမှာအတော်ကိုဖိအားများနေကြတယ်လို့လည်းစိတ်တွေကြားနေတယ်စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်လက်ရှိ2029စစ်စင်ရေးကြီးရဲ့ပထမလှိုင်းနဲ့ဒုတိယလှိုင်းမှာတင်ရှမ်းမြောက်ဒေသတစ်ခုလုံးမိပါကိုစစ်ကောင်စီကလက်လွတ်နေရတဲ့အပြင်ရခိုင်ပြည်နယ်ကချင်ပြည်နယ်ချင်းကရင်နီတင်းသာရီနယ်ကရင်ပြည်နယ်စကိုင်းမကွေးပဲခူးစတဲ့နေရာတွေမှာလည်းစစ်ကောင်စီကစစ်ရေးအရာရှုံးနိမ့်မှုတွေကိုသာကြုံတွေ့နေရပြီးနေမြေတွေကိုတဖြည်းဖြည်းလက်လွတ်နေရတယ်လို့လည်းသိရပါတယ်ခင်ဗျာကဲနော်ချင်းကောင်းနော်ဘာမှမန္တလေးတိုင်းသပိတ်ချင်းမြို့နယ်ကအကြံဖက်စစ်ကောင်စီရဲ့ဇယက်ကွင်းနေမြေရက်စကန်ကိုမန္တလေးပီဒီအန်ရဲ့မဟာမိတ်ပူပေါင်းတပ်တွေကမနေ့ကပဲတပ်မှန်သိမ့်ပိုက်ရရှိသွားပြီးစစ်ကောင်စီရဲ့စစ်ကောင်စီရဲ့တရင်နဲ့စစ်တပ်စခန်းပေါင်း6ခုအထိသိမ့်ပိုက်ရရှိထားပြီးဖြစ်တယ်လို့မန္တလေးပီဒီအန်ကနေဒီကနေ့ဩဂုတ်လ12ရက်နေ့မှာပဲတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။ဩဂုတ်လ17ရက်နေ့ဖြစ်တယ်မနေ့ကပဲတပိတ်ချင်းမြို့နယ်ကအကြံဖက်စစ်ကောင်စီရဲ့ဇယက်ကွင်းနယ်မြေရက်စကန်ကိုမန္တလေးပီဒီအန်ရဲ့မဟာမိတ်ပူပေါင်းတပ်တွေကအပိတ်သိမ့်ပိုက်နိုင်ခဲ့တယ်ဆိုပါတယ်။လက်ရှိ2029ဒုတိယလှိုင်းစစ်စင်ရေးကြီးနေတဲ့အတူရှမ်းမစစ်စင်ရေးအဖြစ်မန္တလေးတိုင်းမှာထိုးစစ်ဆင်နေတဲ့မန္တလေးပီဒီအန်ရဲ့မဟာမိတ်ပူပေါင်းတပ်တွေဟာတပိတ်ချင်းမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတောင်းလျှောက်သိမ်းပိုက်နေရမှာမနေ့ကသိမ်းပိုက်လိုက်တဲ့ဇယက်ကွင်းနေမြေရက်စကန်အပါဝင်အကြံဖက်စစ်ကောင်စီရဲ့ခလာရ148တပ်ရင်းနဲ့စစ်တပ်စခန်းပေါင်း6ခုကိုသိမ်းပိုက်ရရှိထားပြီးဆိုပါတယ်အဲ့ဒီလိုသိမ်းပိုက်ရရှိထားတဲ့စစ်ကောင်စီတပ်စခန်းတွေကနေလက်နက်ခဲယံတွေလည်းသိမ်းစီရရှိထားတဲ့အပြင်လက်ရှိမှာလည်းတပိတ်ချင်းမြို့နယ်ကလက်ကျန်စစ်တပ်စခန်းတွေကိုမန္တလေးပီဒီအန်ရဲ့မဟာမိတ်ပူပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးတပိတ်ချင်းမြို့နယ်မှာစစ်ကောင်စီကင်းစင်နယ်မြေဖြစ်ဖို့အကြံဖက်စစ်ကောင်စီတပ်ရဲ့စစ်တင်ဒဏ်ကြောင်နှစ်ခုနဲ့လက်ရုံးတပ်တစ်ခုသာကျန်တော့တယ်လို့လည်းသိရပါတယ်ခင်ဗျ။ကဲနောက်သတင်းတစ်ခုပါတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ကအကြံဖက်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကနေဖမ်းဆီးရမိထားတဲ့ပြင်းထန်ဒဏ်ရာရစစ်သုံးပန်း45ဦးအပါအဝင်မိသားစုဝင်331ဦးကိုဩဂုတ်လ17ရက်နေ့ဖြစ်တဲ့မနေ့ကပဲ MNDAA က5ချိန်မြောက်ပြန်လွှတ်ပေးခဲ့တယ်လို့ဒေသခံတော်လှန်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါရယ်အဲ့ဒီအကြံဖက်စစ်ကောင်စီရဲ့လာရှုရမခတိုင်းစစ်ဌာနချုပ်ကြီးကို MNDAA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်တဲ့အချိန်ဖမ်းဆီးရမိထားတဲ့စစ်ကောင်စီတပ်သားစစ်သုံးမှန်းတွေရဲ့မိသားစုတွေကို MNDAA နဲ့မဟာမိတ်တပ်တွေကအပုတ်လိုက်ပြန်လွှတ်ပေးနေရမှာဩဂုတ်လ17ရက်နေ့ဖြစ်တဲ့မနေ့ကတော့စစ်သုံးမှန်းမိသားစုတွေနဲ့အတူပြင်းထန်ဒဏ်ရာရထားတဲ့စစ်ကောင်စီတပ်သား45ဦးကိုပါဒဏ်ရာတွေကိုစေကုသပေးပြီးစစ်တပ်မိသားစုတွေနဲ့အတူစုစုပေါင်းအယောက်331ဦးကိုပြန်လွှတ်ပေးခဲ့တယ်ဆိုပါလေ။ဒါနဲ့ဆို MNDAA ကပြန်လွှတ်ပေးလိုက်တဲ့စစ်သုံးမှန်းမိသားစုတွေဟာ9ချိန်မြောက်ရှိပြီဖြစ်တယ်လို့။အရေးအတွက်နဲ့ဆိုရင်လည်းစုစုပေါင်းအယောက်1000ကျော်သွားပြီဖြစ်ပြီးအခု9ချိန်မြောက်လွှတ်ပေးလိုက်တဲ့စစ်သုံးမှန်းတွေကိုလည်းမဟာမိတ်တပ်တွေက SSPP တပ်နဲ့ပူးပေါင်းချိတ်ဆက်ပြီးစစ်ကောင်စီလက်ထက်လွှဲပြောင်းပေးခဲ့တာဖြစ်တယ်လို့ဒေသခံတော်လှန်ရေးသတင်းရင်းမြစ်ကပြောထားပါလိမ့်ခင်ဗျာ။အာပြည်သူတဘောထားဆိုပြီးတော့နော်ဟိုတုန်းကဒီတက်မတော်ဂျင်းထဲတယ်အောင်နော်ပြပာကိုပစိန်ရိုးအစိုးမြဝါဒီများဆက်ကျင်ကြဆိုရင်ပေါ့နော်တတိုင်းပြည်လုံးကိုဂျင်းထဲခဲ့တယ်အောင်နော်အခုဒီမှာသူတို့ဥပြန်ပြီးတော့ပေါ့နော်ရေရှားကိုပြန်ပြီးအားကိုနေလဲပစိန်ရိုးကားနေလဲဆိုတော့ကျွန်တော်တွေ့အောင်ဖြစ်ပါနော်အဲ့တော့သူ့ရဲ့ရက်ဆက်ရုပ်မာတဲ့ဟာတွေသူ့ရဲ့ရာဇဝင်တွေပေါ့နော်ကျွန်တော်ကြည့်အောင်ဖြစ်ပါနော်ခဏလောက်ကြည့်ကြည့်အောင်နော်အတူညီရဲ့ဒီအရေးယူပိတ်ဆို့မှုနှစ်ခုကိုအတူတူပဲဆိုတဲ့ပုံစံမျိုးနဲ့ရောချပြီးပြောဆိုသွားတာဖြစ်ပါတယ်။ဥခင်ကြီးလုံးစစ်ဘိုလ်ချုပ်ဟောင်းတွေဟာတစ်ချိန်ကဒီမိုကရေစီစနစ်ကိုလိုလားသူစစ်အာဏာရှင်စနစ်တွေကိုဆန့်ကျင်သူတွေကိုပြပအာကိုပစိန်ရိုးဆိုပြီးတစိမ့်ကပ်ပြီးရှုံချခဲ့ကြပါတယ်။ပြည်သူသဘောထားလို့ခေါင်းစဉ်တက်ပြီးနိုင်ငံပိုင်မီဒီယာတွေကတစိမ့်အပုတ်ချဝါဒဖြန့်ချီခဲ့ပါတယ်။ဒ
ကြောင့်ဒီပအာကိုပစိန်ရိုးဆိုပြီးဒီမိုကရေစီဘက်တော်သားတွေကိုအပုတ်ချနေတဲ့ဥခင်ရှိဟာအခုလိုရုရှားကိုခရပြီးအကူအညီပေးဖို့တောင်းဆိုမှုဟာအဆက်မဲ့ရာရောက်နေသလားတရုတ်နဲ့ရုရှားကိုတစ်ချိန်လုံးအောက်ကျခံနေရတဲ့အာဏာသိမ်းစစ်ကောင်စီဟာတရုတ်အာကိုပစိန်ရိုးရုရှားအာကိုပစိန်ရိုးဖြစ်နေပြီလားဆိုတာမေးခွန်းထုတ်စီရဖြစ်ပါတယ်โอเคก็จ้างเนาะโอเคอีกจ้างเลยจริงๆဥက္ကင်ရာ2019ခုနှစ်မတိုင်မီကနာဝတစစ်အစိုးရလက်ထက်မှာစစ်တပ်မှာပိုမှုချုပ်အဆင့်နဲ့တာဝန်ထမ်းဆောင်ရကနေရဲချုပ်ဖြစ်လာသူပါဦးသိန်းစိန်အစိုးရလက်ထက်မှာလာဝကဝင်ကြီးဖြစ်ခဲ့ပါတယ်2020ရွှေကောက်ပွဲအလွန်မှာစစ်အာဏာသိမ်းဖို့လှုံ့ဆော်တိုက်တွန်းခဲ့တဲ့သူတွေရဲ့မှာအဓိကပါဝင်ခဲ့ပါတယ်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာဥက္ကင်ရီဟာလာဝကဝင်ကြီးအဖြစ်ဒုတိယအကြိမ်ခန့်အပ်ခံခဲ့ရပါတယ်ဒါပေမဲ့လက်စားမှုတွေနဲ့လူမှုရေးအရှုပ်အရှင်းတွေကြောင့်2022ခုနှစ်အလယ်မှာယာရုကနေထုတ်ပယ်ခံခဲ့ရပါတယ်။လောင်ဝကဝင်ကြီးဘွားကနေဖြုတ်ချခံရတဲ့အချိန်ထိနေပြည်တော်ကဒေါအောင်ဆန်းစုကြည်နေထိုင်ခဲ့တဲ့အိမ်ပေါ်မှာနေထိုင်ခဲ့တာဖြစ်ပါတယ်။2015နဲ့2020ရွေးကောက်ပွဲတွေမှာဝင်ပြိုင်ခဲ့ပေမဲ့ပြိုင်ဘက် NLD ကိုယ်စားလှယ်လောင်းကိုနှစ်ကြိမ်စလုံးရှုံးနိမ့်ခဲ့သူလည်းဖြစ်ပါတယ်။2016ခုနှစ်မှာကြံ့ခိုင်ရေးပါတီဒုတိယဥက္ကဋ္ဌတာဝန်ယူခဲ့ပြီး2022ခုနှစ်မှာကျင်းပတဲ့ပါတီညီလာခံဥက္ကဋ္ဌဖြစ်လာပါတယ်။ဥက္ကင်ဟာဒေါအောင်ဆန်းစုကြည်နဲ့ NLD ပါတီအပေါ်နှစ်ပေါင်းများစွာကတည်းကမုန်းတီးခဲ့သူဖြစ်ပြီးနောက်ကွယ်မှာအမတ်နှစ်ပါစကားတွေနဲ့ပုတ်ခတ်စော်ကားပြောဆိုတတ်သူဖြစ်ပါတယ်။ရဲချုပ်ဘွားမှာတုန်းကလည်းနမဲဆိုးနဲ့ကြော်ကြားခဲ့တဲ့လက်ပတ်နေစွမ်းအားရှင်စတဲ့အဖွဲတွေကိုဖန်တီးပြီးပြည်သူတွေအပေါ်အကြမ်းဖက်ရိုက်နှက်ရှာမှာအသုံးပြုခဲ့ပါတယ်။2003ခုနှစ်ကတပေရင်မြို့နယ်မှာဒေါအောင်ဆန်းစုကြည်ရဲ့ရှင်တန်းကိုအကြမ်းဖက်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်နဲ့2009ခုနှစ်ရွှေဝါရောင်တန်ကအရေးအခင်းတွေမှာစွမ်းအားရှင်လို့ခေါ်တဲ့အရက်သားလက်နက်ကင်အကြမ်းဖက်သူတွေနဲ့အင်အားသုံးကျူးလွန်ခဲ့တဲ့ကိစ္စမှာနောက်ွယ်ကကြိုးကင်ခဲ့တဲ့သူတယောက်အဖြစ်လူသိများပါတယ်။ NLD အစိုးရလက်ထက်မှာလည်းကြံ့ခိုင်ရေးပါတီဝင်တွေနဲ့နေစာအငှားလိုက်သူတွေကိုစုစည်းပြီးအစိုးရစန့်ကျင်ရေးနဲ့တက်မတော်ထောက်ခံပွဲတွေကိုဥဆောင်ဖန်တီးခဲ့သူအဖြစ်နမည်ကြီးပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတက်မတော်ရုံးဝင်ကြီးဟောင်းဦးစိုးသိန်းကသူရေးသားထုတ်ဝေခဲ့တဲ့စာအုပ်မှာအတိအကျဖော်ပြရေးသားခဲ့ရမှာဥခင်ကြီးအနေနဲ့ရန်ကားရန်ဆိုင်နဲ့တက်ထောက်ခံပွဲတွေကိုရန်ကုန်မြို့မှာစစ်တပ်အာဏာမသိမ်းခင်က12ပွဲအာဏာသိမ်းပြီးနောက်12ပွဲစုစုပေါင်း22ပွဲကိုကြိုးကင်စီစဉ်ခဲ့တဲ့အကြောင်း AR သတင်းဌာနကဖော်ပြခဲ့ပါတယ်။စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှလည်းစစ်ကောင်စီကကျင်းပဖို့ရည်ရွယ်နေတဲ့ရွေးကောက်ပွဲဖြစ်မြောက်ဖို့အတွက်စစ်တပ်ထောက်ခံသူနိုင်ငံရေးပါတီတွေနဲ့ပူးပေါင်းပြီးကြေညာချက်ထုတ်တာစစ်အာဏာရှင်စနစ်ကိုဖျောက်ချဖို့တော်လှန်နေကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ PDF အဖွဲ့တွေကိုမကြာခဏအပုတ်ချပြောဆိုနေသူဖြစ်ပါတယ်ဒီလိုနမဲပြက်တွေများလှတဲ့ဥခင်ကြီးအနေနဲ့အကြမ်းဖက်မှုတွေကိုတိုက်ဖျက်ရမှာရုရှားကိုလူသိရှင်ကြားအကူအညီတောင်းခံခဲ့ပါတယ်။တကယ်တော့မြန်မာနိုင်ငံလွတ်လပ်ရေးရပြီးစကတဲ့ကရှိခဲ့တဲ့နှစ်နိုင်ငံဆက်ဆံရေးဟာဝစ်ကြေတန်းကြီးတဘောမျိုးသာရှိခဲ့တာပါ။ချက်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာအယက်တာအစိုးရလက်ထံတွေနဲ့နှိုင်းရှင်ရင်ပို့ပြီးနိနိကကရှိလာပါတယ်။ဒါပေမဲ့တနမန်ရင်အရာဆက်ဆံတဲ့နှွေထွေးရဲ့ဆက်ဆံရေးမျိုးမဟုတ်ပါဘူး။လက်နက်ရောင်းသူနဲ့ဝယ်သူကြားမှာရှိတဲ့ဖောက်တဲ့ဆက်ဆံရေးမျိုးသာဖြစ်ပါတယ်။ပေါ်ကြောင့်မှုကြီးမင်းအောင်လိုင်ဟာတမတော်ကာကွယ်ရေးဦးစီးချုပ်ရှာရူစာယူခဲ့တဲ့2011ခုနှစ်ကနေအာနာသိမ်းပြီးစစ်ကောင်စီဥက္ကဋ္ဌဖြစ်လာတဲ့အချိန်ရုရှားနိုင်ငံကို6ချိန်ထံမှနေတွားရောက်ခဲ့ပါတယ်။ဒါပေမဲ့ခရီးစဉ်အလုံးနီးပါးကစစ်တပ်နဲ့ပစ္စည်းဝယ်ဖို့ဈေးကွက်တိခောက်တဲ့ခရီးမျိုးသာဖြစ်ပါတယ်။ရုရှားကလည်းလက်နက်ဖောက်တဲ့စစ်ကောင်ဆောင်ကိုဖော်ဖော်ယူယူဆက်ဆံပြတ်သားခဲ့တယ်လို့တစ်ဖက်ကလည်းဂုံနူးဆောင်ပမုခဖွဲ့ပေးပြီးစီယုံပါတယ်။ကဲဒါတော့မလာအကြောင်းနဲ့ဒီဥက္ကင်ကြောင်းပေါ့နော်ဥက္ကင်ကြောင်းအားလုံးသိပြီသားပေါ့နော်ဒီစွာရှင်တို့ဒီမပါသားတို့တခြားပေါ့နော်အဲယူစော့ထီတွေတော့ပါမယ်ထင်ပါတယ်နော်အဲဒါမျိုးတွေမှာတို့ဥဆောင်ပြီးလှုပ်ဆောင်တဲ့ခေါင်းဆောင်ပေါ့နော်လူမိုက်ခေါင်းဆောင်ဖြစ်ပါတယ်နော်အခုဒီမှာအားလုံးတွေ့နေပေါ့နော်ဒီမလာဆိုရင်ဘာဖြစ်လို့ရေရှောက်အာကူလဲဆိုတော့တရုတ်ကိုအာကူလို့မရဘူးနော်သူတရုတ်ကိုသွားတိုင်းမှာတရုတ်ကတကယ်ဒီခေါင်းဆောင်ရင်းပေါ့နော်တမရထွက်မတွေ့ပဲနဲ့အောက်ကလူတွေပဲတွေ့ရပေါ့နော်ရေရှားမှာကျတော့ဒီသမရပူတင်ကိုယ်တိုင်ကသူ့ကိုတွေ့ပြီးတော့ဒီဘွေတူးဂုံတူးတွေပေးတော့တော်တော်လေးကျဉ်နေသွားတယ်ထင်ပါနော်။အဲ့နောက်ပိုင်းမှာရုရှားနဲ့ပို့ပြီးတွေ့ရတွေ့ရတယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်။ကျွန်တော်တို့မနေ့ကကျွန်တော်မတင်ရလိုက်တယ်ပေါ့နော်။ဒီဇော်ဘိုးခင်းရဲ့ဗီဒီယိုတစ်ချက်ကြည့်အောင်နော်။အဲ့မှာသူ့မိသားစုတွေပြည်ဦးလင်ကနေဘယ်လိုမျိုးခွေးပြိုးဝယ်ပြီးပြေးရလဲဆိုတော့သူပြောထားတဲ့ဗီဒီယိုဖိုင်တစ်ချက်ကြည့်အောင်နော်။ဒီချိန်ဒီခေတ်ဒီကာလမှာအမုန်းကန်အမိုက်ကန်ကျွန်တော်ပြောပြီးသားပဲကျွန်တော်အကောင့်နံပါတ်အဖြစ်ကန်ဘဝနဲ့အမုန်းကန်လူသားဘာမှမရဘူး။ဗျာဆန်လိုက်တယ်ကျွန်တော်နေပြီးတော့မှလာဟောတာကျွန်တော်ကားစီကျွန်တော်ဟိုတယ်ကျွန်တော်အသက်တွေရင်းပြီးတော့လောက်ရတာအခုကျွန်တော်မိသားစုကျွန်တော်ကတရှိရင်းနေပြီးတော့ကျွန်တော်သားနဲ့သမီးနဲ့ကျွန်တော်အမေနဲ့ကျွန်တော်တို့ကျွန်တော်မထားနိုင်ဘူးပြင်ဦးလေမှာ
မထားနိုင်နဲ့တော့ကျွန်တော်အခုလိုက်ပို့တယ်ကဲဝယ်လဲပြီနော်ကျွန်တော်ကတော့ပြင်ဦးလွင်နဲ့အတူတူကောင်းလဲစံမယ်စိုးရင်လည်းခံမယ်ဒါကျွန်တော်ရဲ့စိတ်ကနိုင်ငံပြောတာပြောတယ်နော်နော်ပြင်လွင်မလဲတပုံရိုက်ပြီးထွက်ပြေးသွားရအောင်ဒီပေါ့ဘောလူမျိုးကမှထားရစေခရီးပဲတော့မှမပြတ်စရာဘူးဇော်ဘုံရင်တို့ကအဲ့တော့ကျွန်တော်နိုင်ငံတော်အကြီးအကဲတွေကခင်ဗျားတို့ဒီလောက်ထိဆိုတော်တော့ပြီနော်မန္တလေးခင်ဗျားတို့ကမကြပါဘူးမကြပါဘူးဆိုပြီးကြားလာတဲ့မျိုးတွေကမနေဘူးအဲ့တော့ခင်ဗျားမန္တလေးမျိုးတာတခုခုဖြစ်သွားရင်ဘာသာသာသနာပါနော်ပြောက်သွားမှာနော်ခြေရောင်းရခြင်းမှုအမွေအနှစ်တွေအကုန်ပျက်စီးသွားမှာပေါက်ကဲတွေရှောက်ပြောမှာနဲ့မင်းတို့အုပ်အုပ်ချုပ်မှာပဲဒါတွေမရှိတာနော်အိုနေရနော်ပကံပါနော်ဖះကိုမှစီးတွေတုတ်ပလိုက်လို့မှလူတွေဘလောက်ပြီးသူတွေဘလောက်ဒီဝင်းနေကြေကွဲရတယ်အားလုံးမြင်တယ်နော်ခမားတို့ကတော့အပေါ်ကနေအစ်ဒီအေးဆက်နိုင်လုံးနေဗျဒီကလေးကျရင်ခမားတို့ပြောရတာလေလေအမားတွေခမားတို့ရဲ့နားထဲရောက်သွားတယ်အုံနောက်ထဲရောက်သွားတယ်နှလုံးသားထဲရောက်သွားတယ်ထဲမှာဇော်ပုံးရင်းတို့ကအမားတွေမဟုတ်တာတွေဟာမပြင်းနိုင်တာတွေပြောနေလို့ထင်တာခမားတို့အောက်မှာတေချာမှမကြည့်တာတိုင်းပြည်အဖက်ဖက်ကယိုယွင်းသွားပြီ။စံစီစားငရုတ်ကျက်သွန်သွားပြီ။နော်ဓာတ်ငွေသုံးလောင်စာစီသွားပြီကားကြီး။ပြည်သူလူထုတွေအောက်မှာဒုက္ခရောက်နေပြီ။ဒါအားတိုင်းပြည်ရဲ့ရှစ်ဆောင်လမ်းပြတိုင်းပြည်အုပ်ချုပ်မင်းလုံးတဲ့နိုင်ငံကောင်းဆောင်ကောင်းလား။မကောင်းလား။ကိုယ့်ဘက်ကိုစဉ်းစားလေ။တန်းကျွန်တော်တို့ပြောတာမနာနဲ့။ဟုတ်လား။အသေးအချေပြက်လို့ပျက်စီးတယ်ဖြစ်တယ်။ရမကလို့အရှင်းမြောက်တိုင်းလို့စစ်တပ်နန်းချုပ်ကြီးကြားတယ်။နော်အောက်မှာလက်နဲ့လုံလောက်အောင်မရဘူးပြည်သူစစ်ကောစစ်သားရောအကုန်လုံးဖယ်မှာလဲလက်နဲ့ဒီစကားပြောလိုက်ရင်ပါခလုတ်တလုံးနှိမ့်မယ်လို့ပါဘယ်ဟုတ်သွားနှိမ့်မှာအဲ့လိုရှော့ချုံမပြောနဲ့ဗျရှက်ဖို့ကောင်းတယ်ခမတို့မကုန်းဖို့မှာဗိုလ်ချုပ်ဝင်နေတင်ထားတာချင်းချင်းတော့စကားအပြီးဆိုရင်မပြောရဘူးဗျခမတို့ကလမ်းပေးရသူတွေမဟုတ်ဘူးခမတို့ရဲ့စိတ်ဓာတ်ကမြင့်မြတ်နေအောင်မှာခမတို့ရဲ့လှုပ်ရက်ကခမတို့ရဲ့ပြောစကားလမ်းပေးရလုံးရနဲ့လမ်းပေးရပြောတဲ့စကားမျိုးဖြစ်နေလေသိသွားပြီနော်ဟုတ်လားစစ်ကောင်းဆောင်ပဲတော့ပေါ့တော့နောက်ကျသွားပြီပြန်ကြားရေးအရာရှိပဲဖြစ်ဖြစ်တီတီတန်းတန်းနဲ့တိုင်းပြည်ကိုဥဆောင်နိုင်တဲ့တက်မှန်နိုင်တဲ့ကောင်းဆောင်မျိုးကိုလိုချင်တာတက်မတော်ဆိုတဲ့တက်မတော်ရဲ့တမိုင်းမြန်မာနိုင်ငံကိုချစ်တဲ့ပြည်သူလူထုရဲ့တမိုင်းမှာရှေ့ဆောင်လမ်းပြဖြစ်ရမယ်ကောင်းဆောင်မျိုးတွေပြောရေးဆိုခွင့်ရှိတဲ့လူတွေဖြစ်ရမှာအခုကခင်ဗျားတို့မှလုတ်ပိုင်ခွင့်ရှိရတဲ့နဲ့ပြတ်သွားအောင်မလုပ်နိုင်ဘူးခင်ဗျားတို့ကျွန်တော်တို့ကတိုင်းပြည်ကိုချစ်တာအတူတူတွေကြီးပဲခင်ဗျားတို့မှလုတ်ပိုင်ခွင့်ရှိတယ်ကျွန်တော်တို့မှလုတ်ပိုင်ခွင့်မရှိဘူးအဲ့တော့ကျိုးတို့ဘာလုပ်ရမလဲကျွန်တော်လက်နဲ့ကရင်ဖမ်းမလားကျွန်တော်တက်မတော်မတော်လန်ဘူးလက်နဲ့ကရင်ဖွဲ့စည်းရဲတပ်ဖွဲ့ဝင်မတော်လန်ဘူးတိုင်းပြည်ကိုဖျက်ဆီးတဲ့လူပုံရံသူတွေဒီ MNDA ကိုကန့်ဝါတွေ TNL တွေ PDF တွေအကြမ်းဖက်တောင်းချမ်းတဲ့လောက်ဟိလားဖက်စစ်တပ်ထဲမဝင်ခိုင်းတဲ့ခင်ဗျားတို့တက်မတော်ထဲမှာဂရိမတိတာတွေလှုပ်ချင်တာလှုပ်တဲ့လူတွေအများကြီးရှိတယ်ဟုတ်တယ်လို့မစားဘူးတိုင်းပြည်ပေါ်မှာတစ်ချက်တစ်ပြားမှလိမ်မစားဘူးညမစားဘူးတိုင်းပြည်ကိုကာကွယ်မယ်ချရာရှိချမယ်ခင်ဗျားတို့စိန်ခေါ်ရဲလားလုတ်ရဲလားအင်အားအနည်းဆုံး1000ဝဲရှိတယ်နောက်မှာဘလို့လဲပြောလိုက်ဟဲ့လာကျို့သဘောရင်းမင်းတို့တိုက်တန်းပါလို့ပြောလိုက်ငါတို့အကုန်ထောက်ပံ့မယ်လို့ပြောလိုက်ကျုပ်တို့အသက်နဲ့ရင်းပြီးတော့ကျုပ်တို့တိုင်းပြည်ကိုကျုပ်တို့ကာကွယ်မယ်အခုအဲ့လိုတွေဖြစ်လို့ရင်ပတ်တွေနာလုံးလို့ဘာမှတမပြောတာနော်ချေရတဲ့ညီကောင်မောင်တို့မှာကျွန်တော်အေးချင်းကဲဒါဆိုဘယ်ပြီဖြစ်ပါနော်အဲ့တော့တော်လေးတရားဖို့ကောင်းပါနော်သူသူတို့ပြုံးနေကိုတိုက်မယ်လဲကြာမှာသူမိသားစုတွေတခါလဲထုတ်သွားတယ်ပေါ့နော်ရေးပေါ့အဲသူလဲအဲသူကတော့မပြေးပါဘူးလို့ပြောတာပေါ့နော်တခါတစ်ချက်တစ်ချက်သွားရမှာဗီဒီယိုလေးတွေလိုက်လေးလွတ်လာတော့တွေ့ရပေါ့နော်ဒါပေမဲ့လဲရှိမယ်မထင်ပါဘူးနော်ဒီလောက်ထိကြောက်နေတာအဲ့တော့အခုမှသူဘဘကြီးရဲ့စေတနာတွေသဘောပေါက်တော့ကြောက်သွားပြီပေါ့နော်သူတို့မှလဲနောက်ဆုတ်လို့မရတော့ဘူးအခုပြုံးနေတာတိုက်ကြည့်တိုက်လို့နိုင်သွားတယ်ဆိုရင်မှအချက်ကပြင်းပြန်ကွဲအောင်မထပ်ပြီးတော့အခုဒီလာရှုကြိုက်ရဲ့ကိုယ့်ကိုတက်တည်ပါမယ်ဆိုယူမှာမနော်အဲအဲ့ဒါပြည်သူလူထုကစောက်နေတာစကားနဲ့ဂရိတီလာဆိုတာသူ့နှုတ်သူ့ပါးစပ်နဲ့သူ့ဂရိနေမနော်အခုမတီတာလဲတွေ့ရတယ်မနော်အဲ့တော့ဒီလိုလူကြီးပြောတဲ့စကားတော့ဘယ်တော့မှလဲဂရိတီမှာမဟုတ်ပါဘူးနော်ဘာမှလဲဟုတ်ကဲ့ကျွန်တော်နောက်ဆုံးမှာတော့ကျွန်တော်တို့ဒီဆရာလူမြေကျော်ရဲ့ဗီဒီယိုဖိုင်တစ်ချက်ကြည့်အောင်နော်အဲ့တော့ဒီမှာလဲဘောမတယောက်ကိုဘယ်လိုစော်ထားလဲဆိုတော့ကျွန်တော်ကြည့်ကြည့်ရအောင်တထိုးကြီးတထိုးကြီးကိုဒီကနေ့မနက်9:30မိနစ်30ချင်းကတထိုးကြီးမျိုးကိုပတ်ပတ်လဲဝင်တိုက်တယ်။အချိန်နဲ့ဝင်တိုက်တယ်။အင်အားကျန်များအင်အားကအင်အားကများ1000ပတ်လဲမှာရှိတယ်။တွားရှော့မှာရန်သူမအင်အားမနေဘူးနော်။အဲ့တော့ခင်ဗျားတို့အများတန်းဒီကောင်လေးပတေလေးတွေပါကွာ။ဒီကောင်လေးပါမွားလေးတွေပါ။သွားမထွေးနဲ့အဲ့ပါမွားတွေကပဲလုံနေတာ။သွားမထွေးနဲ့အဲ့လိုသွားမထွေးနဲ့တော့နော်။
ตัวมาตุ้ยนะตัวตุ้ยเชื่อหุ่งเลยไหมแล้วเชื่อหุ่งเลยเชื่อหุ่งเลยนี่เราบอกอะไรกันเราที่บ้านชุดนี้ก็เราสมมติว่าเราจะนอนนับปงคาบินมาไปมาทีนี้เราจะจัดมาเราตัวเชื่อหุ่งเลยงั้นจีเจ้าโยงเนี่ยยาวมาทั่วโตเลยพาวุ้งอีกยาวมาทั่วโตเราสร้างสักว่างละมาสักกับเปล่าเลยมาสักกับเปล่าเลยไม่เอาเลยมูด้าสักการีตัวมีมีเนี่ยสักการ์ตัวเปล่าอย่างรู้แล้วมาที่เกี่ยงตัวเวกว่าเราแบบเปล่าอาบุษมาเนี่ยเจ้าเจ้าเราเรียนพยายามเปล่าไม่รู้บริเวณน้องใหญ่ดีบริเวณที่มาว่าที่ดูอะไรอย่างมาชดเราคุณดูว่าที่อันตั้งเป็นลาป้าชงขันยาเจ้าหน้าตอนนี้ยุ่งอยู่เนี่ยไอ้มาที่เจ้าได้ยุ่งเนี่ยพยายามมาช่วยเนี่ยแต่ละเจ้าตัดนะครับครับผมพูดเลยครับครับอย่าเลยโอเคโจซูจะขอบลูน้องที่ได้จ่ายอ่ะโอเคครับผมเจ้าโยยาชีก็ทีนี้มาบ้านมาทุ่งมาไต่บนเพชรแทนเนี่ยเราเจอเราแล้วออกกันแล้วเจอเราแล้วออกเนี่ยอย่าละไม่หนีจ่าเลยโอ้ยเนี่ยจะไม่หนีจ่าแกที่ไล่เจ้าของอยู่ด้วยเสร็จแล้วไหมแต่ชีพเนี่ยปกติชีนี่แล้วชีพเนี่ยอะชตนี่กาล่ะ6ลากาล่ะ7ลากาล่ะตะบักกาล่ะมาจรเราပြောแก่ได้หาดิเว้ยจรเราပြောแก่ได้หาดิเว้ยပြောแก่ได้จรเราပြောอ่ะม้อล่ะม้อล่ะตลอดเลยม้อล่ะแต่ถ้าอย่างใส่ได้หรอกจ้ะอืมใส่ได้จ้ะกูไม่ตัดดิก็ดูใส่ได้จ้ะมีกูหมูจอซุตัดติตัวมาสมมุติตะนี้จ้างกินดีจ้ะล่ะเนี่ยอยู่รู้ใส่แช่นเอาไปอะไรก็ปิดซิพี่ว่ะเนาะตลอดเลยม้อล่ะအဲ့တော့ဒီနေ့မနက်ပိုင်းဆိုတော့ကျွန်တော်တို့ဒီမှာတိုက်ပွဲတွေပြတာ။အထိုးကြီးတို့ပြီးတောင်းတာတို့တိုက်ပွဲတွေပြတာ။ဆက်လာအောင်မယ်နော်။ဆက်လာအောင်မယ်သတိထားကြ။လာလာလာသတိထားလို့ဒီထားဒီထားလို့ဒီတိပေးရဖို့ပြီးမှာဆက်ရအောင်ဟိုပြီးမှာလို့ဒီမှာလို့တိုင်ပြီးတိုက်ပွဲပြီးမှာအလံမြူတော်မှာလက်လက်ချအောင်သတိထားလို့အဲ့ဘီလို့သတိထားနော်။သတိထားကြထက်လာအောင်ပါအထိုးကြီးတောင်းတာအမလိုင်အများကြီးပဲဒီဘက်6จอบรอมาไหนครับปอบ้าล้าနိုင်ရေနော်လ้าနိုင်ရေနော်သွားလျှော့ပြီရန်သူသွားထင်မသိနဲ့နော်ကျွန်တော်တို့ကကျွန်တော်တို့ကအများတန်းကျွန်တော်တို့ကဟိုကျွန်တော်အများတန်းကြီးတဲ့ခါမှာရန်သူဘက်ကိုလည်းကျွန်တော်မြင်အောင်ကြည့်ဒီဘက်မှာရှိတဲ့အဖွဲ့စည်းတွေကျွန်တော်မြင်အောင်ကြည့်ကျွန်တော်တို့အဲ့လိုနှစ်ဖက်ကိုကျွန်တော်မြင်အောင်ကြည့်တာဟုတ်ပါဘူးဟုတ်ပါဘူးဟုတ်ကြည့်ကြလားတော့သူကအပေါင်းရမှုနဲ့ဘာလဲတော့ပြတော့လာမှာနော်အဲ့တော့ပြောချင်တာကကျွန်တော်တို့ရန်သူကတော့အင်အားလုံးနဲ့တိုက်တယ်တကယ်ရောကျွန်တော်တို့ဒီပြည်သူစစ်ပေါ့ဗျာပြည်သူစစ်တပ်ပေါ့တကယ်ရောသူတို့လက်နက်တွေထုတ်ပေးတာလားဟိုဘက်ကအကြမ်းဖက်အုပ်စုတွေကလက်နက်ကိုလက်ထဲအုပ်တကယ်ခင်ဗျာထည့်ပေးတာလားလက်နက်တက်ခဲ့ရိုင်ဖက်တွေကျွန်တော်ဒီဘက်မှာကာပိုင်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 ဘိုင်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 မျိုးရှိနေတယ်မဟုတ်သေးဘူးနော်ဟာမဟုတ်သေးဘူးဟုတ်ဘူးလားကျွန်တော်တို့ကဟိုကိုယ့်အချိန်တွေကိုတီးဖို့လို့ဆိုရန်သူဟုတ်ပါတယ်ဟုတ်လားဟုတ်ပြီတော့နေလောင်းနေစောင်းလောင်းနေလားကျင်းနေလည်းတီးဖို့လိုတယ်တီးဖို့ဘာကြောင့်လဲဆိုတော့ကျွန်တော်တို့အေရီမီကြီးကပွင့်နေတာဗျာခင်ဗျာအေရီမီကြီးပွင့်နေဒီဘက်ကဒီမန္တလေးတိုင်းဒေသကြီးပေါ့ဗျာမန္တလေးတိုင်းဒေသကြီးတို့ဒီဘက်ကကျွန်တော်မကွေးတိုင်းဒေသကြီးကို6ဆိုတာစသဖြင့်အဲ့ဒီတကြောပေါ့အဲ့ဒီတကြောရဲ့အပြင်မှာဟိုဘက်အချမ်းကကျွန်တော်တို့လမ်းကြောင်းကြီးအားလုံးပွင့်နေတာစစ်သွေးကြွားတယ်အဲ့ဒီဘက်ကခင်ဗျာဆက်လေးလေးနဲ့ကူးလာပြီးတော့ခင်ဗျာလက်နဲ့ဒီတော့ခင်ဗျာလို့တော့ကဲထဲလို့ရတယ်နော်မဟုတ်ဘူးလို့မပြောနဲ့အကုန်လုံးလို့ရတယ်နော်အဲ့ဒီကလည်းဟိုဘက်ကိုဆက်လိုက်ပြည်ရဲစိုးမိုးနေပြီအကုန်ကဲထဲလို့ရတယ်အေရီမီကိုဖြတ်ပြီးတော့ပြောင်းရင်းပြရလဲခင်ဗျာကရိုးကလည်းပေးကြမလို့ဘူးတင်းနည်းနဲ့ကဲ့လာလို့လည်းထွက်လာလို့ရတယ်အေးဆေးပဲဘာမှမခက်ဘူးအဲ့လိုရှိရနော်အဲ့လိုရှိရကျွန်တော်ဒီညမှာတော့ဒါတက်ဆိုင်ဟာပုံကိုကြီးများအနေနဲ့လဲဒီပြည်သူစစ်တွေကိုကျွန်တော်တို့ဒါပြည်သူစစ်တွေကိုလက်နက်တွေတက်ဆင်ပေးဖို့လိုတယ်လက်နက်တက်ဆင်ပေးလို့မလုံလောက်သေးဘူးဒုတိယချက်ကကျွန်တော်တို့ချစ်လက်ခိုင်ပါပြီးတော့စုဖွဲ့မှုလည်းလိုတယ်ဗျအဲ့လိုမှမဟုတ်ရင်တော့ကျွန်တော်တို့ဟာကနိုင်ငင်နေတယ်ညာပြီကျွန်တော်ဒီကနေ့မနက်နှစ်ထိုးမျိုးပေါ့လားတိုက်တယ်ဗျဟာကနိုင်ငင်နေပြောချစ်လေချစ်နာเย่เย่หมดโยละอลุกอเนี่ยมาดองเนี่ยมีหูถั่วจริงๆเราซ้อเนี่ยจ่อดาเวปีเนี่ยก็เลยเราโอดาเวมีนแจเนี่ยดิบักก็เบเนี่ยเบเนี่ยใส่กันมาปีเนี่ยปีเนี่ยเราเราดิตางโกต้องยောက်อยู่เลยยောက်อยู่เลยเอเซ่เวกูน้าไม่ยောက်มึงเราเอเซ่เวโอเคไอ้หนูนี่ขึ้นได้จ้ะเออแล้วแซ่ชื่ออะไรลงพูดโหลเลยมองให้เราดิมายางกงแม้นเล่อเมียนแล้วก็ครับอลันอยู่ดอมตั้วเนี่ยเลยแหละตั้วอ่ะရန်ကုန်မင်းသားပြန်လဲအောင်မကြခင်အလံဖြူတောင်ပြီးသွားရမှာမင်းတို့ဖက်စစ်တပ်ကောင်တွေရောအလံဖြူတောင်ဖို့ပြန်လာမင်းတို့ကတော့ခွေပြေးပြေးတာမင်းတို့ကြောက်ဘူးနော်ဒီသား
ဥပကဥပကကျွန်တော်တို့ဒီဘက် KNU ကလည်းအဲ့မှာဘကိုးတိုင်း area ကိုသူဖြတ်တောက်ဖို့လုပ်နေပြီအဲ့အမြန်လောက်ဖြတ်တောက်ဖို့လုပ်နေပြီတဘက်ကလည်းကျွန်တော်ဒီဘက်မန်လေးတိုင်းကိုမန်လေးတိုင်းကိုကျွန်တော်ဒီဘက်ကပဒိန်ကြီးတို့ပဒိန်ကြီးတပည့်ကြီးမရေဘက်ကသူတို့ဖောက်ဝင်ဖို့လုပ်တယ်တဘက်ကလည်းကျွန်တော်နောက်ကျိုးဘက်ကနေဖောက်ဝင်ဖို့လုပ်လာပြီတဘက်ကလည်းကျွန်တော်တို့ဒီဘက်ကမြင်းညာတောင်းသားတို့ကြီးဘက်ကနေပြီးတော့ဒီမန်လေးနမ်မောက်ပေါ့ဗျာနမ်မောက်တို့ဒီဘက်ကပုံပါစသဖြင့်အဲ့ဒီတကြောကနေအမြန်လောက်သူထိန်းချုပ်နိုင်ဖို့လုပ်နေပြီသူတို့ပြင်နေပြီဒီဘက်ကဘာတွေပြင်နေတော့မသိဘူးအဲ့ဒါပွဲအဲ့ဒါတော့မသိဘူးဗျာပွဲတွေအလုံးမဖြစ်ဘူးအာရပါလာလေရောက်နေသူတော့ပွဲပြီးပွဲမလုပ်ကြပါနဲ့ပွဲပြီးပွဲမလုပ်ကြနဲ့ရှုပ်သွားလိုက်မယ်ဟိုဘက်ကတော့ခင်ဗျာအလုံးကြီးနဲ့သူတို့လုံနေတာအဆက်မပြတ်လုံနေကြတယ်ဒီဘက်ကတကယ်ရောကျွန်တော်တို့ပြည်သူတွေကိုဘယ်လိုမျိုးစုဖွဲ့မလဲအဲ့တော့ကျွန်တော်တို့ဒီဖုန်းကောတွေအများကြီးလာတယ်အများကြီးလာတယ်ကျွန်တော်ဘယ်နေရာနဲ့ဝင်ပြရမယ်ပြည်သူအများကြီးပဲအဲ့လိုလူတွေစုရင်ခင်ဗျာ3000လည်းရတယ်5000လည်းရတယ်လိုရရင်ကျွန်တော်ကိုယ်တိုင်စုပေးမယ်လိုရရင်ကျွန်တော်ကျွန်တော်တို့တော့မပြောမယ်တော့အမှုပဲခေါ်ပါဒီကောင်လိုက်မှာမဟုတ်ခင်ဗျားတို့ email ရှင်းလန်းပို့ပါသင်ခံတိုင်းမှာအာကျော်ဆုံးကိုသွားမယုံနဲ့အာတော့ကိုယ်တိုင်းစုပေးမယ်။အဲ့တော့တို့ရောအမြန်လမ်းလုံးကျွရရလို့ဟိုအဖြစ်လိုက်။လုံးမဲ့လူတပုံကြီးမှာကျွန်တော်တို့ဖုန်းကောနေမနေဘူးပဲ။ကျွန်တော်ဝင်မယ်ဆိုတော့လူတွေအများကြီးပဲ။ကိုကျိုးဆိုခင်ဗျားတို့အာမခံကျွန်တော်ဝင်မယ်ဆိုတော့လူတွေအများကြီးပဲ။အများကြီးပဲ။ကျွန်တော်တို့ကဒီချိန်မှာတော့ကျွန်တော်ပြည့်ပြည့်စုံစုံကြည့်ဖို့လိုတယ်ဗျ။အတောင်ကြည့်လဲတောင်ကြည့်မြောက်ကိုကြည့်လဲမြောက်ကြည့်အပေါ်ကြည့်လဲကြည့်ဘယ်ကြည့်ပါလဲကြည့်တက်တဲ့တာကြည့်ကြည့်ဖို့လုံးနေပြန်တော့အဲ့တော့ကျွန်တော်အချိန်နေတင်ပြပါောင်းမယ်။အဲ့တော့ဒီကနေ့မနက်ပိုင်းကကျွန်တော်တို့ဒီနှထိုးကြီးမစတယ်ဗျာကျွန်တော်တောင်းသားရင်စမယ်။အော်ဒီကနေ့မနေ့ကတောင်တာမြို့တောင်တာမြို့ဝဲလောင်ရွာအဲ့လိုဝဲလောင်ရွာဒီမှာကြည့်ဒါအဘေးယုံဒါအဘေးခွဲယုံကိုပြည်ရတဲ့ဝင်တိုက်တယ်ဝင်တိုက်တဲ့ခါမှာကျွန်တော်တို့ဒီတက်ချက်ကြီးတူကြတယ်ပြီးရင်ကျွန်တော်ပြည်သူစစ်တပ်ဖွဲ့ဝင်၄ယောက်ဖမ်းဆီးခံခဲ့ရတယ်အဲ့လိုအခြေအနေရှိတယ်အဲ့ဒီနေရာကကျွန်တော်ဝဲလောင်ရွာနဲ့ဒီခွဲယုံနေရာဝဲလောင်ခွဲယုံနေရာတရားလေးပဲချပါတယ်တမိုင်းမပြပါဘူးအဲ့လိုပဲဝေးပါတယ်တဲ့အော်ဒီဘက်ကစကန်ထဲမှာရှိတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကတော့အချိန်မီလာရောက်မတုံ့တင်နိုင်ဘူးလို့ပြောတယ်အဲ့တော့ဒီဒီကကြောက်လို့မထွက်လာရဲတာလို့ပြောအချိန်ကြီးနိုင်အောင်တော့ပါအောင်ပြောတယ်ကြောက်လို့ထွက်မလာရဲတာရှင်းလားဒီကနေ့ပတ်သက်ပြီးတော့တက်ဆန်တောင်းရှိသူတွေပဲမိကြမြန်းကြပါဗျာကျွန်တော်တို့ဒေသခံတွေအဲ့လိုပဲပြောတယ်ဗျာနော်နီးနီးလေးပဲတယ်နော်အဲ့တော့အဲ့လိုအခြေအနေရှိရနောက်တစ်ချက်ကတော့တထိုးကြီးတထိုးကြီးကိုဒီကနေ့မနက်9နာရီမိနစ်30ချင်းကတထိုးကြီးမျိုးကိုပတ်ပတ်လဲဝင်တိုက်တယ်အချိန်နဲ့ဝင်တိုက်တယ်အင်အားချမ်းများအင်အားကသန်းလေးခုလောက်ရတယ်အပီးတိုင်းတိန်းနေဒီကအင်အားခင်ဗျာတထောင်ပတ်လဲမှာရှိတယ်ตั๋วช็อปน่ะยันตัวมาเอียไม่ได้หรอกเออแล้วเค้าเหมียวอแงแล้วดิกองนี่ปะติลีนี่บากว่าดิกองนี่ป่ามั้วลีนี่บาตั๋วไม่ทุยเนี่ยไอ้ป่ามั้วนี่อ่ะไปเลิกนี่ล่ะตั๋วไม่ทุยเนี่ยไอ้ลูกตั๋วไม่ทุยเนี่ยเนาะตั๋วไม่ทุยเนี่ยตั๋วทุยชุบหมดเลยมั้ยเออชุบหมดดิกองนี่มนักก็วนไตเลยวะเนี่ยนะโดอยู่ปัดเลยวนไตเลยวะปัดเลยวนน่ะจนเราเนี่ยมนักก็8นาทีมาตะเจิงตะรินตินเลยพี่เราเจอ9นาที50มาตะเจิงตะรินตินเลยรอบไปเราเลียนยะเลียนยะเรา10นาทีปัดเลยมาเลียน20เนี่ยลาปิดเลย20เนี่ยลาปิดหญิงทัวร์หญิงทัวร์ပြီးเราดิกนี่มุ้นเลยတနအီ15မိနစ်အချိန်မှာတို့ဒီနှထိုးကြီးရဲ့မြို့ပြင်မှာရှိတဲ့ဒီလျှက်အဲဒီတဘာဝတန်းဝင်ထိန်တဲ့စိုက်ုံလေးရှိတယ်အဲဒီစိုက်ုံဘက်ကိုလာတိုက်နေလို့ပြောတယ်ဒီကနေ့မှဒီကနေ့မိုးလောမှာထပ်တိုက်နေတယ်ဟောဘာဆက်ပြမြဲတော့မသိဘူးနိုင်ပါကြာနှထိုးကြီးကြာမတော်ဘူးဝင်နော်နှထိုးကြီးကိုရရှိသွားသိလားဘာတွေဆက်ပြမြဲတော့မသိဘူးအော်မနေ့ကအချိန်ကြီးတော့ကျွန်တော်တို့ဒီနှထိုးကြီးတို့မှာ yes ကိုင်းအနီးကိုအနီးထီအောင်ကတ်လာတယ်အဲ့လိုအချိန်ကြီးရှိတယ်ကြာနောက်တစ်ခုဒီနေ့သူစစ်စင်ကြီးစွာတောင်းတာဘခပဒီနေ့ MPD Black Tiger အစရှိတယ်ပူအောင်တက်ဒီနေ့တောင်းတာကိုတိုက်တယ်မထိုးကြီးကျွန်တော်ထပ်ပြရတာအဲဒီနှထိုးကြီးမျိုးပေါ်မှာရှိတဲ့အစိုးရယုံတွေပေါ့ဗျာအစိုးရယုံတွေမိရှုခံရတယ်ပြီးရင်ကျွန်တော်စီးပွားရေးဘဏ်တွေမိရှုခံတယ်လို့ပြောတယ်အဲ့တော့ကျွန်တော်ပုံမသိဖို့အတွက်ကျွန်တော်ရဲ့အဲ့မှာရှိဒေသခံကိုအဲမျိုးတဲ့ပတ်လို့လည်းမရဘူးလို့ပြောမျိုးတဲ့ပြရင်ကျွန်တော်များလည်းဘေးရပြတဲ့ကြီးလာမှမသိဘဲနဲ့ကျွန်တော်လူပေါက်သွားလိမ့်မယ်အော်ကျွန်တော်အဲ့လိုမျိုးတို့သိရတော့ဒီ CY ဘန်မိချုပ်ခံတယ်ပြီးရင်အမအစိုးရရုံးနေမိချုပ်ခံလို့သိရတယ်အဲ့တော့အဲ့လိုအခြေအနေရှိတယ်အဲ့တော့အသိကိုအရေးကြီးတယ်ဗျာနော်အသိကိုအရေးကြီးတဲ့အနေထားကိုရောက်သွားပြီဗျာနော်ရောက်သွားပြီဆက်လုပ်မယ်တော့မသိဘူးအော်အမြန်လမ်းထိန်းချုပ်ရေးပြီးဘာလို့ဆက်လုပ်မယ်ဆိုတော့ online shopping လေးဝင်လာမှာဟဲ့ချင်းလာတော့သူကျွန်တော်တတဦးလေးစိတ်ထိန်းချုပ်ရေးပြီးသွားရင်ကျွန်တော်ဒီဘက်ကတောင်သားတို့အထိုးကြီးတို့မြင်းချမ်းဒီဘက်က6ပုပ်ပါကြောက်ပြောင်းပေါ့အဲ့ခွင်ပေါ့အဲ့ခွင်ပေါ့ဗျာနတ်မောက်ပေါ့အဲ့ခွင်ကိုတို့ဒီလှုပ်ရှားဖို့လှုပ်လာတယ်တို့ကတော့ဗျာမင်းကဘယ်နေရာတောင်းဝင်ယူမင်းကဘယ်နေရာတောင်းဝင်ယူတို့ကတော့ခွဲချမ်းစိတ်ပြပြီးသွားပြီမင်းကဘယ်နေရာအတိုင်းမင်းကအကုန်လုံးတို့မှပြင်ထားယူပါတယ်အဲ့တော့တစ်ဖက်မှာရောကျွန်တော်တို့မှရောပြင်ထားပြီးသွားပြီလားပြင်ထားပြီးသွားပြီအနှံ့ပြူပြီလက်တကြလင်းဝင်ပြင်ပြီးသွားပါပြီအနှံ့ပြူပြီပြင်ပြီးသွားပါနော်ရှင်းလားတော့တို့စူဖွဲ့ထားပြီးသွားပြီလားပါလို့ဖို့လို့လေเนาะလုံးဖို့တော့လုံနေပြီကျွန်တော်သိရတာလုံးဖို့တော့လုံနေပြီလို့သိရပါတယ်အဲ့တော့နှထိုးကြီးကိုလာတိုက်တဲ့အခွဲထဲမှာ
ဒီစီရီယံပေါ့ဗျာရတက်ဖွဲ့ကနေစီရီယံလောက်သွားတဲ့လောက်ကောင်တွေပါပါတယ်လို့တော့သိရတယ်သိရတယ်အဲ့ဒီဒေတာကဗျာစီရီယံလောက်သွားတဲ့ရဲလောက်ကောင်တွေပါတယ်လို့သိရတယ်လောက်ကောင်တွေသူတို့ပါလို့သိရတယ်အဲ့တော့ဒါတော့အဲ့လိုခြေနေရှိတာပေါ့ဗျာနောက်တစ်ခုပေါ့ဗျာဒါနဲ့ဆက်ဆက်ပြီးတော့ဒီတောင်သာပေါ့ဗျာတောင်သာမြို့ဝဲလောင်ရဒါခွဲဝင်ဒါခွဲဝင်လာတိုက်တဲ့အဖွဲ့ပေါ့ဗျာအဲ့ဒီအဖွဲ့ရဲ့လှုပ်ရှားတဲ့နေရာကဒီတောင်သာနဲ့ကြောင်ပလောင်းဧရိယာအဆက်အဲ့တော့ဒီအဖွဲ့တွေကကျွန်တော်ကြောင်ပလောင်းနဲ့လည်းဝင်လာနိုင်တယ်တောင်သာနဲ့လည်းပြောင်းဝင်လာနိုင်တယ်ဒီအဖွဲ့တွေကမကြာခဏတိုက်ပွဲတွေပေါ်ဆောင်နေတာကဒီတောင်သာနဲ့ဒီကြောင်ပလောင်းကြားမှာတိုက်ပွဲပေါ်ဆောင်နေတာပြီးရင်ကျွန်တော်တို့ဒီဘက်မှာငါတရောက်လို့ပါလို့ရှိတယ်အဲ့တော့ဘာမှမဆိုဖြစ်နိုင်ပါလေအဲ့တော့ကျွန်တော်တို့ဒီဘက်ကြောင်ပလောင်းတွေတိုက်လည်းတက်သွားနိုင်တယ်ပုပ်ပါအမြန်လမ်းတည်းလည်းသူတို့ဖြစ်သွားနိုင်တယ်အားလုံးကဖြစ်သွားနိုင်တယ်ကျွန်တော်တို့ကရမကကြာသွားပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့မဖြစ်နိုင်လို့ကျွန်တော်ဘာမှမလုပ်တော့အားလုံးဖြစ်နိုင်အားလုံးဖြစ်နိုင်ကျွန်တော်တို့ရှင်းတယ်နော်ဒီရုံမိသားရဲ့လာဘခအဲရမခဆိုအရှင်းမြောက်တိုင်းတက်ပြီလာဘခကထက်ကြောင်းလာဘခထက်ကြောင်းပါနာမခနောက်မြောက်တိုင်းစက်ကြောင်းပါမကြည့်လိုက်ဂျုံမိသားဆိုဆိုဘာလို့ပါဇက်နံမလို့တော့နေကိုကရန်သူဘာလုပ်လဲဆိုတာမြောင်ကြည့်ဖို့လို့တို့ကိုဘကလူတွေဘာလုပ်နေလဲဆိုတာလည်းကျွန်တော်မြောင်ကြည့်ဖို့လို့ကျွန်တော်တစ်ဖက်တည်းလာကျွန်တော်ကအကန့်မျက်စိနဲ့ကြည့်လို့မရအောင်ကျွန်တော်ကဘယ်တော့မှအကန့်မျက်စိနဲ့အဲ့တော့အဲ့လိုခြေနေရှိပါတယ်အဲ့တော့နှထိုးကြီးခြေနေပါဆက်ပြီးမှမသိဘူးကျွန်တော်သတင်းတင်ပြနေတဲ့အချိန်မှာလက်ရှိဒီမုံလက်တနားကျော်အထိနှထိုးကြီးပြတယ်မှာဆက်သွေးရွာကြီးရှိသေးတယ်အမြင့်ကြပါလေမြင့်ကြမျိုးနယ်ထဲမှာတိုက်ပွဲဖြစ်နေတယ်လို့သိရတယ်ဟောမြင့်ကြလည်းပါဆက်ပြီးမှကျွန်တော်မသိဘူးအားလုံးကတော့ကျွန်တော်တို့အတမိုင်းရပဲဆုံးဖြတ်သွားလိုက်မယ်ဒီခြေနေတဲ့အချိန်မှာကျွန်တော်တမိုင်းရပဲတမိုင်းရပဲဆုံးဖြတ်သွားလိုက်တမိုင်းဆိုတာကျွန်တော်နိုင်တဲ့လူပဲရေးတာရှုံးတဲ့လူပဲတော့မှရေးဖို့မရှိဘူးနိုင်တဲ့လူပဲရေးရတာရှုံးတဲ့လူကသင်ခန်းစာပဲရှိတယ်မင်းအောင်လိုက်ဖတ်စစ်တဲ့ခုလို့သင်္ကန်းစာရပါမယ်။အဲတော့ရှုံးဝဲတော်ရင်ဘို့လို့ဒီသင်္ကန်းစာပဲရပါ။မတို့နိုင်ငံရဲ့တမိုင်းရမတို့တည်သူတော်လိုက်တက်ခွေတွေနဲ့ဤသူတွေနဲ့အတူရှင်းပါ။မတို့တော့နိုင်နေပါ့။ရှင်းတယ်နော်ပြောလို့။မင်းအောင်သင်္ကန်းစာယူကြ။သင်္ကန်းစာယူကြမှန်း။အော်ဒီ